မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ကတော့ဗောနော်ဒီကျွန်တော်ရေချိုးဒီ Facebook ကောက်ကနေရောပါနော် professional ဒီ page တောင်းလေးကိုကျွန်တော်သိသလောက်လေးပြောပြရမှာဖြစ်ပါတယ်ခင်ဗျာနော်ဒီလုံးလေးလေးကအရန်ဟိုမှာလွယ်ရပါတယ်ဒါပေမဲ့သူ့မှာရှိတဲ့အဆင့်လေးဒီ site လုပ်ပေးဖို့အတွက်လိုအပ်ပါတယ်ခင်ဗျာနော်ဒါမှကျွန်တော်တို့ professional monetization ရှောက်လို့ရတဲ့အကောက်ရမှာဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်တို့ကဘာဖြစ်လို့ဒီ YouTube ကောက်ကို page ပုံစံတောင်းတာလဲဆိုရင်ဗောနော်ကျွန်တော်တို့ page တောင်းမယ်ဆိုကျွန်တော် monetization ရှောက်လို့ရရပါတော့ monetization ရှောက်လိုက်ရလို့ကြောက်မို့လို့ကျွန်တော်တို့ဒီ monetization ရှောက်မယ်ဆိုရင်ကျွန်တော်ဒီနောက်ကျတဲ့ပို့ရတင်လာတဲ့အမျှကျွန်တော်တို့ပတ်စံနေပါတယ်ရတိုင်းမျိုးဖြစ်သွားနိုင်တယ်ပေါ့နော်အဲကြောင့်ကိုကျွန်တော်တို့ဖြစ်သွားရေးဖြစ်ပါတယ်ဘလော့ဒီ site ကြည့်ပေးပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရင်တော့ဒီအကောင့်ထဲဝင်ရပါတော့အကောင့်ထဲမှာရှိတဲ့ဒီ30လေးဝင်ရမှာဖြစ်ပါတယ်ခင်ဗျာနော်ပေါ်ပြပေးပါမယ်ဒီထဲဝင်လိုက်ပါခင်ဗျာနော်ဝင်လိုက်ပါဒီဝိုင်းထဲမှာရှိကျွန်တော်တို့အောက်ဆုံးမှာရှိတဲ့အားလေးတွေပြန်ဝင်ပါခင်ဗျာနော်ဒါကြည့်ကြပါဒီထဲဝင်ပါခင်ဗျာဒီထဲဝင်လိုက်ပါခင်ဗျာကျွန်တော်တို့ဒီမှာတက်ထားတဲ့အတိုင်းပဲပေါ့နော်ဒီအတိုင်အောင်လေးကိုနှိပ်သွားပါခင်ဗျာနော်ဒီကြိုင်လေးပဲနှိပ်လေးပဲနှိပ်သွားပါခင်ဗျာနော်စနေလေးပါဟုတ်ကဲ့ဒီနေရာလေးမှာဆက်ပြီးထားပါခင်ဗျာနော်ကျွန်တော်ဒီနေရာမှာသုံးခုယူထားရပါတော့ public friend custom ဆိုပြီးတော့နော်ကျွန်တော်ဒီနေရာမှာကျွန်တော် public ပဲယူရအောင်ဖြစ်ပါခင်ဗျာနော် public ကိုခြာလေးယူပေးပါဒါတော့အမှားလို့မရပါဘူးနော် public ကိုခြာလေးယူပေးပါဒီကောင်လေးယူပေးပါနေဖို့သွားပါအမှတော့ profile တန်းနေပါခင်ဗျာနော် okay ဒီမှာကျွန်တော်တို့ monetization 2ဆိုပြီးတော့ပေါ်လာပါတယ်ခင်ဗျာနော်ဟိုကပေါ်လာပါပြီအောက်မှာမတူပြရတဲ့ star တွေ subscribe တွေပါရလို့ရှိရင်ပတ်သက်ရပါညာပေါ့ဗျာတက်တာဖြစ်ပါတယ်ဒါ next ဆက်တော့လိုက်ပါဒါပေမဲ့သူကပုံမှန်သတ်မှတ်ထားတဲ့ဟာတွေရှိတယ်ပေါ့နော်ဒါလေးသူကပြအောင်ဖြစ်မယ်ဆိုရင်ကျွန်တော်တို့ဒီကပတ်သက်ပေးရပါညာဖြစ်တာလည်းရှိတယ်ပေါ့ဗျာအဲ့လိုမျိုးဝန်တွေပါရှာကြည့်ပေးကြပါโอเคကျွန်တော်တို့ရပြီဆိုတာလုံးဝ file ဖြစ်ပါမယ်เนาะအားလုံး okay ဖြစ်ပါပါတယ်เนาะဒီနေရာရောက်ပြီဆိုကျွန်တော်တို့ account လေးရရှိသွားပါပြီဖြစ်ပါတယ်เนาะเนาะဒီပါโอเคကျွန်တော်တို့ဒီနေရာပြန်ရောက်ပြီဆိုရင်ကျွန်တော်ဖြစ်တယ်ပါ follower ဖြစ်သွားပါပြီเนาะဒါအောင်မှကျွန်တော်တို့ကပေါ့ကျွန်တော်တို့ကောက်ကဘယ်လိုပုံစံဖြစ်နေလဲဆိုတော့တခြားကောက်ကနေသက်ကြည့်ကြမလို့ပါဘူးကိုယ့်ကိုကြည့်လို့ရအနေလေးရှိပါရောเนาะဒါဆိုကျွန်တော်ဒီ73တဲ့ပြန်ဝင်လိုက်ပါ73တဲ့ပြန်ဝင်လိုက်ပါဒီအောက်မှာရှိရကျွန်တော်က view as ဆိုတာဒီလိုဖိတ်လိုက်ပါခင်ဗျာအဲ့လိုနေရပါခင်ဗျာဒီအမျိုးပါโอเคဒါဆိုကျွန်တော်တို့ကောက်ကိုဒီအရာကိုမြင်တဲ့အနေထားပေါ့နော်ကျွန်တော်ရ page ကိုဒီအရာမြင်တဲ့အနေထားဖြစ်ပါတယ်ဆိုတော့ကျွန်တော် follower ဖြစ်သွားပြီဘာတူ follower ပါညာပေါ့နော်โอเคအားလုံးပဲစီမံလို့မျှော်လင့်ပါတယ်ခင်ဗျာ